မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ今天的电影里面东拉家被他的格雷德姆比朗素蓝马吉变比了东罗亚比鲁苏巴的潘西看他的格清比呢摩高阿德西山半身阿妙的米是就以马桂伦多巴的တဲ့လွာရီထဲမှာတော့ကချင်ပြည်နယ်မြောက်ဖျားပိုင်းစွန်ဘရာဘုံမြို့နယ်ကကျေးရွာတချို့မှာဘာကြောင့်စံတအိတ်ကို73သိန်းအထိဈေးတက်သွားတာလဲအာဆီယံလေတက်စစ်ဦးစီးချုပ်အစည်းအဝေးမတိုင်ခင်မှာပဲ KNU ကလေကြောင်းတိုက်ခိုက်မှုတွေအတွက်စစ်ကောင်စီကိုအရေးယူဖို့ထပ်ဆင့်တောင်းဆိုလိုက်တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့တော်လန်ရေးနှစ်နှစ်တာအတွင်းတရင်အများပြားကိုလက်နက်တက်ဆင့်နိုင်ယူတာမကတိုင်းသားတွေနဲ့ Federal Democracy နိုင်ငံထူထောင်ဖို့အတွက်ဆွေးနွေးမှုတွေစတင်နေပြီလို့ NUG ကပြောဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မနောကနေတင်ဆက်သွားမှာပါ။စကိုင်းတိုင်းဒေသကြီးအတွင်းကကလေးတမူအာရှလမကြီးပေါ်မှာတိုက်ပွဲတွေကြောင့်တုံးလာကြဖျက်တမ်းသွားလာလို့မရတဲ့ကလေးတမူအာရှလမကြီးကိုစက်တင်ဘာ7ရက်နေ့ကစတင်ပြီးအုံပြုတ်လို့ရပြီလို့တမူဒေသခံတွေကပြောပါတယ်ကလေးတမူအာရှလမကြီးပေါ်မှာပြီးခဲ့တဲ့ဇွန်လ15ရက်နေ့မှာဒေသကကွယ်တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်အာရှလမကြီးအုံပြုတ်တာကိုကန့်တတ်လိုက်တာဖြစ်ပါတယ်အခုတော့ကားကုန်တင်ကားတွေလည်းမြို့သေးကိုဝင်လာကြပြီလို့တမူးဒေတာခန်တယောက်ကပြောပါတယ်။ကလေးတမူးအရှာလမကြီးအုံပြုတ်ခွင်ကန့်တက်လိုက်တဲ့အချိန်တမူးမြို့မှာကျောက်ဝတ်တလုံး 9,000 ကျပ်အထိဈေးနှုန်းမြင့်တက်လာတယ်လို့ဒက်စီတကလန်ကို 16,000 အထိလည်းကုန်ဈေးနှုန်းမြင့်တက်ခဲ့ပါတယ်။ဒါဒီမကပဲကလေးကနဲ့တမူးကိုတွားမယ်ဆိုရင်အိန္ဒိယဘက်ခြမ်းကနေတဆင်းစံကေကေရီနဲ့တွားရတာတွေကြောင့်လူတယောက်ကိုကေရီခ 9,000 ကျပ်ကနေ 8,000 ကျပ်အကြာကုန်ကျတယ်လို့ဒေသခံတွေကပြောပါတယ်ကချင်ပြည်နယ်မိုးကောင်းမြို့ကစစ်ကောင်စီတပ်ရဲ့ဖမ်းဆီးခံရတဲ့သူတွေထဲစစ်ကြောရေးမှနှိပ်စက်တဲ့ဒဏ်ကြောင့်အမျိုးသမီးတယောက်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်မိုးကောင်းမြို့ကဇင်ရော73စီဆိုင်ပိုင်ရှင်ဒေါခင်မာရွှေဟာဖမ်းဆီးခံရပြင်နောက်စစ်ကြောရေးမှနှိပ်စက်ခံရပြီးမိုးကောင်းအချုပ်ထောင်မှာသေဆုံးသွားခဲ့တယ်လို့ဒေသခံတယောက်ကမြကျိနာသတင်းချန်နယ်ကိုပြောပါတယ်ပြည်သူ့ကောက်ွယ်ရေးတပ်ဖွဲ့နဲ့ပတ်သက်ဆက်နွယ်တဲ့ဆိုရဲဆွဆွဲချက်နဲ့ဇင်ရော73စီဆိုင်ပိုင်ရှင်လင်မယား200ကိုစစ်ကောင်စီကစက်တင်ဘာလအစောပိုင်းကဖမ်းဆီးသွားခဲ့ပြီးနောက်သူတို့ပိုင်တဲ့73စီဆိုင်ကိုဖျက်ဆီးပြီးတော့ဆိုင်ဝန်ထမ်းတွေကိုလည်းဖမ်းဆီးသွားတာဖြစ်ပါတယ်ဖမ်းဆီးခံရပြည်နာသူတို့လင်မယား200ကိုအမှုဖွင့်ရုံးထုတ်ရမန်ယူတယ်လို့ကြားသိရတဲ့အခြေအနေကနေအခုလိုမျိုးအမျိုးသမီးဖြစ်သူတေဆုံသွားတာလို့သိရပြီးဒေါခင်မာရွှေကိုမိုးကောင်းရဲစခန်းအချုပ်ထောင်နဲ့အနီးဆုံးမှာရှိတဲ့နတ်ကြီးကုန်းတုတ်တံမှာမနေ့ကမနက်အစောပိုင်းအချိန်လောက်ကစစ်ကောင်စီဘက်ကတကြိုလိုက်တာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်ခရနီပီပရဆူမြို့နယ်ထဲမှာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ကျေးရွာနေရွာတွေကိုစစ်ကောင်စီကမနေ့ည9နာရီအချိန်မှာလက်နက်ကြီးနဲ့ပစ်ခတ်ခဲ့ပါတယ်။စစ်ကောင်စီအမှတ်931ချင်းမြန်တပ်ရင်းတပ်ကနေပစ်ခတ်ခဲ့တာဖြစ်ပြီးဒေသခံတွေရဲ့နွား3កောင်ထိမှန်ပြီးတော့တကောင်တေဆုံးသွားတယ်လို့ဒေသခံလူထုတွေပြောပြချက်အရသိရပါတယ်။ပရဆူမြို့နယ်မှာစစ်ကောင်စီတပ်တွေကကျေးရွာထဲကိုရန်တမ်းပစ်ခတ်မှုတွေကြောင့်အရသားတွေထိမှန်ခဲ့တယ်လို့စေခန်းစာတင်ကြောင်းလူနေအိမ်အချို့လည်းထိခိုက်ပျက်စီးနေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတက်ကလည်းနေကြီးဆေလုံးအထိပြစ်ခတ်ခဲ့ပြီးတော့ကျေးရွာထဲမှာလေးလုံးကြားရောက်ပေါက်ကွဲခဲ့ပါတယ်ပရဆူမြို့နယ်ထဲမှာစစ်ကောင်စီနဲ့ထိတူတပ်ပွဲမရှိတဲ့ကျေးရွာတွေကိုနေရောညပါလည်းနေကြီးပြစ်ခတ်လာတာကြောင့်ဒေသခံတွေကစိုးရိမ်နေကြပါတယ်ကရင်မျိုးသားအစည်းအရုံး KNU ညောင်လေးပင်ခရိုင်တပ်မဟာ3မုံမြို့နယ်မိချောင်းကောင်ကျေးရွာတွေကိုစစ်ကောင်စီတပ်စခန်းကနေလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တဲ့အတွက်ဒေသခံအမျိုးသမီးတယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်မုံမျိုးနဲ့အခြေဆိုင်စစ်ကောင်စီရဲ့ဗိုလ်မတီးစခန်းကနေမိချောင်းကောင်ကျေးရွာတွေကိုပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ညနေပိုင်းလောက်မှာလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အသက်62နှစ်အရွယ်ဒေါခင်ဆန်းဝင်းကြည်ထိမှန်တရားရရှိခဲ့ပါတယ်။ဒါ့အပြင်စက်တင်ဘာလ10ရက်နေ့တုန်းကလည်း KNU မုံမျိုးနဲ့ထောရီဒဲကျေးရွာတွေကိုစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်တွေနဲ့
ဘုံနှလုံးကျေးချခဲ့တဲ့အတွက်ရွာနာမှာရှိတဲ့လေကွက်ထဲမှာကြားရောက်ပောက်ကွဲခဲ့ပါတယ်။ဘုံကျေးတိုက်ခိုက်မှုတွေကြောင့်ထိခိုက်ပျက်စီးမှုတွေမရှိပေမဲ့ကျေးရွာနေပြည်သူတွေဟာထိတ်လန့်ကြောက်ရွံ့စွာနဲ့အသက်ရှင်နေထိုင်နေရတယ်လို့ PNU ကဆိုပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်စွန်ဘရာဘူးမြို့နယ်မလီခမြက်အရှိတ်ချမ်းဒေသမှာရှိတဲ့ရွာပေါင်း10ရွာမှာလမ်းမဆက်သွယ်ရေးခက်ခဲတဲ့အပြင်ကုန်စည်နှုန်းမြင့်တက်မှုတွေကြောင့်စံတအိတ်ကိုတည်ယူပို့ဆောင်ခအပါအဝင်3သိန်းကျော်အထိပေးနေရတယ်လို့ဒေသခံတွေကပြောပါရဲ။အခုဆိုရင်ဒေသခံပြည်သူတွေဟာစားနပ်ရိက္ခာပြက်လက်တဲ့ဒဏ်နဲ့ကြုံတွေ့နေကြပါရဲ။အသေးစိတ်ကိုတော့ကချင်သတင်းဌာနကဇမီရသတင်းပေးပို့ထားပါရဲ။လရှိမိုးတွင်းကာလကုန်စည်နှုန်းတက်နေချိန်မှာစံဝယ်စားဖို့ခက်ခဲနေကြတဲ့ပြင်ပြီးခဲ့တဲ့2022ခုနှစ်တောင်ရစပားကင်းနေမှာကြွက်ပေးတိုင်ဆူဆူရွာကြရောက်ခဲ့တာကြောင့်အဲ့ဒီဒေသတစ်လျှောက်မှာနေထိုင်ကြတဲ့ဒေသခံပြည်သူတွေဟာတောင်ရစပားများကိုရယူတိုးလောင်တာမရှိခဲ့ဘူးလို့ကချင်နစ်ချင်းအတင်းတော်ကတိတ်ခါတော်ရဆရာကြယောကပြောပါတယ်ဒီနှစ်တော့ကြွက်ပေးအရန်မဆိုးတော့ပါပဲအစားအသောက်အရန်ခက်ခဲတယ်စံစည်းအရန်တက်သွားတော့နည်းနည်းပါးပါးရှာဖွေစူးစောင်းထားတဲ့ငွေလောက်ကစံဝယ်စားပြီးကုန်ပြီအဲ့လိုဒုက္ခရောက်နေတယ်အရင်ကတည်းကလမ်းပန်းဆက်တွေရဲ့အလွန်ခက်ခဲတဲ့ကျေးရွာခွန်ရွာမှာတော့အဓိကခက်ခဲကြုံနေရတယ်လို့အဲ့ဒီဒေတာမှာတာဝန်ကျတဲ့ခရိယာမှုတော်ဆောင်တိခါတော်ရဆရာကျော်ကပြောပါတယ်တော်ရဆိုင်ပြတ်တက်မှုဝန်ကြောင့်ပြုရတဲ့ကချင်းတောင်ပေါ်ဒေသခံတွေဟာလာမယ့်တနစ်စာရိတ်ခါအတွက်နေ့တိုင်းစပားဆိုင်ပြိုးပြီးတော့ရိတ်ခါဆူရတာဖြစ်ပါတယ်။ဒါပေမဲ့ပြည်ခရင်2022ခုနှစ်မှာတောင်ရဆိုင်ခင်းများအလုံးကြွက်ပေးတံကြောက်ခဲလို့စပားဆူဆောင်းနိုင်ခြင်းမရှိခဲ့ဘူးလို့ဆိုပါတယ်။ဒါအပြင်ဒီနှစ်မှာတော့ပြည်ခရင်နှစ်လိုကြွက်ဖြက်စည်းတာဆူဆူရမရှိတော့ပေမဲ့လို့စပားပင်ဖြက်စည်းတဲ့ပိုးကောင်တွေကြောက်နေတဲ့အတွက်စပားပင်ဖြက်စည်းခံနေရစေအခြေအနေဖြစ်တယ်လို့လည်းခါခူးဦးမဒေသခံတယောက်ကခုလိုပြောပါတယ်။အဲ့ပုံကြီးဆိုတော့ငါကမင်းငကလောဆက်တိုင်းနေရှာရဲအဲ့ငါမနစ်ကစပားတွေအားလုံးကြွက်တွေစားပေးလိုက်တာဆိုတော့ဒီနှစ်ကအခုချိန်ဆိုတချို့ဒေသကြီးရွာတွေဆိုစံတောင်မရတော့ထမင်းတောင်မစားနိုင်တာတွေရှိတယ်။မြကြီးနားကနေစံတင်ယူရင်မြို့မှာ3,000လောက်ဟိုဘက်ရောက်ရင်2,000လောက်ရှိတယ်။တယ်ယူကားနဲ့ဗာနဲ့ဆိုအားလုံး3,000ကျော်ကုန်ကြတယ်။စံတအိတ်ဝယ်စားနိုင်မှုတော့တော်တော်အားစိုက်ရုံးကန်ရမှာစားတောက်နိုင်တယ်။လောလောဆယ်တော့အဲ့လိုပဲဖြစ်နိုင်တယ်လို့ကြော်ဖြတ်နေကြတယ်။ဆောင်ငုံတဲ့လမ်းပေမင်္ဂလာလို့ခေါ်ရဲ။ဆွန်ပရာဖို့မြို့နေမလီခမြဖြားပိုင်းဒေသဟာကေယောဆိုးရထိန်းချုပ်နေမည်ဖြစ်သလိုဝေးလံခေါင်ဖြားပြီးတော့လမ်းပန်းဆက်တွေရိတ်ခတ်ခဲတာကြောင့်မလို့ဘေးအဆိုးရကမှလက်လန်းမမီတဲ့ဒေသဖြစ်ပါတယ်။ဒါကြောင့်မို့တဆန်ရေးပါရာရဖွဲ့စည်းတွေကအစားအသောက်ကူညီပေးနေတာတွေရှိပေမဲ့လို့ဝေးလံခေါင်ဖြားလွတ်နေတဲ့အတွက်နေရာဒေသအားလုံးကိုမလွှမ်းခြုံနိုင်ပဲလက်ရှိအစားအသောက်ပြက်လက်တဲ့အခြေခတ်ခဲနေတဲ့မြစ်သားစုတွေရှိနေတယ်လို့လည်းဆိုပါတယ်။မြို့နယ်ဝေးပြီးတော့လမ်းပန်းဆက်တွေရဲ့ခက်ခဲလာတဲ့အရာဝတီမြတ်အရှိတ်ချမ်းဒေသမှာကုန်စည်နှုန်းမြင့်တက်နေတာမကဘဲနဲ့စံတိတ်ကိုတည်ယူနိုင်ဖို့လမ်းခီးအဆင်ဆင်ဖြတ်ကျော်နေရတာမို့စံဝယ်စားနိုင်ဖို့တော့မလွယ်ကူတဲ့ဈေးနှုန်းအခြေအနေထိရောက်ရှိရခြင်းဖြစ်တယ်လို့လည်းဆိုပါတယ်ရှင်မြန်မာအင်ရှင်ဖြစ်ကျင်းပါမယ့်အာဆီယံလေတက်စစ်ဦးစီးချုပ်အစည်းအဝေးတက်တက်မတက်တက်အငင်းပွားနေတဲ့အချိန်မှာပဲလေကြောင်းတိုက်ခိုက်မှုတွေကိုဥပဒေမဲ့စစ်ရာဇဝတ်မှုပြောင်ပြောင်တင်းတင်းချိုးဖောက်ကျူးလွန်နေတဲ့စစ်ကောင်စီကိုနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ပို့ပြီးတော့ထိရောက်တဲ့လက်တွေ့ကျတဲ့နီလန်းတွေနဲ့တိုးချက်ပိတ်ဆို့အရေးယူပေးဖို့ကရင်မျိုးသားအစည်းအရုံး KNU ကတောင်းဆိုလိုက်ပါတယ်အသေးစိတ်ကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်ပြည်သူတွေပေါ်အကြောင်းမဲ့လေကြောင်းနဲ့တိုက်ခိုက်မှုတွေကိုဥပဒေမဲ့ကျူးလွန်လျက်ရှိပြီးစစ်ရာဇဝတ်မှုတွေပြောင်ပြောင်တင်းတင်းချိုးဖောက်လျက်ရှိတဲ့စစ်ကောင်စီကိုကမ္ဘာကူးလတ်သမဂ္ဂနိုင်ငံတကာအစိုးရတွေတရားရေးယန္တရားတွေနဲ့အဖွဲ့အစည်းတည်တည်ကနေပုံမတိရောက်လက်တွေ့ကြတဲ့နိလန့်တွေနဲ့တိုးချက်ပိတ်ဆို့အရေးယူဆောင်ရွက်ကြဖို့ KNU ကတောင်းဆိုထားတာပါ
ကျွန်တော်တို့ဒီဝိဆိုင်ရာကိုတောင်းဆိုချင်တာတော့ကျွန်တော်တို့လက်တွေ့ကျတဲ့အရေးယူဆောင်ရမှုကတကယ်လိုအပ်ပြီးဆိုတာဒါပူတော့ဆိုတော့သူသဖြင့်စစ်ကောင်စီကိုတောင်းဖို့နော်ဝိုင်းဝန်းပိတ်ဆို့ပြတော့တခါရဲဥစားပါနော်သူသဖြင့်စစ်ရေးကိုလုံးဝဒီအရသာပေါ်မှာတည်ရောက်မှုရှိတဲ့ဟာတွေအရသာပေါ်မှာပြန်မထိုင်တော့တိုက်ခိုက်တပ်ဖြတ်နေတဲ့ဟာတွေကြက်တန်းကရအောင်သူသဖြင့်သူတို့ရဲ့လှုပ်ဆောင်ချက်တွေကိုတော့သူပိတ်ဆို့သွားဖို့တော့လိုအပ်တယ်ပုံပုံပြင်းထန်တဲ့ပိတ်ဆို့မှုတွေအရေးယူမှုတွေရန်လိုအပ်နေတယ်ဆိုတော့ကျွန်တော်ပြောချင်တယ်နော် KNU ဖာဖုန်ခိုင်လူသောမြို့နယ်တွေကကြီးရွာ300ကိုစစ်ကောင်စီလက်တက်ကနေဂျက်တိုက်လေယာဉ်တွေနဲ့လာရောက်ဘုံကျဲတိုက်ခိုက်မှုကြောင့်ကျောင်းဆရာမကျောင်းသူကျောင်းသားတွေပါဝင်ဒေသခံ10နဲ့ချီတည်ဆုံးပြီးနောက် KNU ကအခုလိုတောင်းဆိုခဲ့တာပါစစ်ကောင်စီတပ်ရဲ့လေယာဉ်နဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်စာတင်ကျောင်းတစ်ကျောင်းကျောင်းသားပေါ်လာဆောင်တစ်ဆောင်ဖျားကျောင်းတစ်ကျောင်းဝင်းပြူဆူတောင်းရနေရာတစ်နေရာနဲ့လူနေအိမ်10လုံးပျက်စီးဆုံးရှုံးခဲ့ရတယ်လို့တုံ့ပြန်ချက်မှာဖော်ပြပါတယ် KNU ပပုံခရိုင်တမ9နဲ့ညောင်လေးပင်ခရိုင်တမ3နယ်မြေတွေဘက်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရသာပြည်လူတွေပုံမှန်ထိခိုက်လာနေတယ်လို့ KNU ပြောခွင့်ရပထမစောတာနီကပြောပါတယ်။ဥပမာဆိုရပါစို့ညလေးဝေးကြဲပါစို့နော်။ညပဲကြမီးအောင်လေးမြင်လာတဲ့ပဲဟိုကျွန်တော်တို့စစ်ရှောင်းနေရှိမယ်ကျွန်တော်တို့ရွာသားရှိမယ်နေရကိုအော်လုံးဟိုလက်နက်ကြီးနဲ့လှမ်းထုတာတွေကခလန်းခလန်းဖြစ်နေတဲ့ဟာပဲ။အဲ့ဒါကြောင့်မလို့သူတို့ဒီဟာကသူတို့လုပ်တဲ့ရည်ရတွေကတိုက်ပွဲဖြစ်သည်ဖြစ်စေမဖြစ်တာပဲဖြစ်ဖြစ်ပေါ့နော်။အဲ့လိုပဲလုပ်နေတာဟာနေ့စဉ်နေမြဖြစ်နေတယ်။အဲ့ဒါကြောင့်မလို့သူတို့ကစစ်ရဆုံမှုကိုလုံးလုံးကျူးလွန်တဲ့လူတွေဖြစ်တယ်။ KNU ဖာဖုန်ခရိုင်တွင်စစ်ကောင်စီတပ်ရဲ့မုံကျဲတိုက်ခိုက်မှုကြောင့်စာတင်ကျောင်း17ကျောင်းပိတ်ထားခဲ့ရပြီးကျောင်းဆရာတွေနဲ့ကျောင်းသူကျောင်းသားတွေဟာကျောင်းမတက်ရဲတော့ပဲအသက်ပေးလို့ရကိုထပ်ပြေးတင်းရှောင်နေရတယ်လို့ KNU ကထုတ်ပြန်ပြောဆိုထားပါတယ်။တူမီတနက်နဲ့စတင်ခဲ့တဲ့ຫນွေဦးတော်လိုင်းရေးဟာနှစ်နှစ်တာကာလအတွင်းခိမီလက်နက်တွေနဲ့တရင်ပေါင်းများစွာကိုဖွဲ့စည်းနိုင်ခဲ့တဲ့အပြင်တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ Federal Democracy တိဆောက်ရေးအတွက်ညှိနှိုင်းမှုတွေကိုလှုပ်ဆောင်နေပြီလို့ NUG ယာယီတမရဒူဝါလရှိလာကပြောဆိုလိုက်ပါတယ်။ဒီကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွေးရစုစည်းထားပါတယ်။ပြည်သူ့ခုခံတော်လှန်စစ်ကြေညာခြင်းနှစ်နှစ်ပြည့်နိုင်ငံတော်အခြေပြမိန့်ခွန်းမှာ NUG ယာယီသမ္မတကခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကိုဒေသခြေရွာကကွယ်ရေးအတွက်လက်လုတ်သူမြေတနတ်များဖြင့်စတင်ခဲ့ပေမဲ့အခုချိန်မှာတော့မဟာဗျူဟာကြက်ကြတပ်ရင်းတပ်ဖွဲ့တွေဖွဲ့စည်းထားနိုင်တဲ့အဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်။စနစ်တကျဖွဲ့စည်းထားတဲ့တပ်ရင်းတပ်ဖွဲ့တွေဟာမောင်းပြတ်တနတ်ကိုက်ပြီးအချမ်းဖက်စစ်တပ်ကိုတွန်းလှန်တိုက်ခိုက်လာနိုင်ပြီဖြစ်ပါတယ်စစ်တရသုံးခုမှာပြည်သူကာကွယ်ရေးတပ်ဖွဲ့တိုင်းရင်ပေါင်း300ကျော်ဖွဲ့စည်းထားနိုင်ပြီးတိုင်းရင်သားလက်နက်ကိုင်တော်လှန်ရေးမဟာမိတ်အင်အားစုများနဲ့အတူလက်တွဲက Federal Democracy ပြည်ထောင်စုပေါ်ပေါက်ရဲ့အတွက်တိုက်ပွဲဝင်တဲ့ရှိပါတယ်ဒါအပြင်စစ်ပွဲရဲ့လိုအပ်ချက်တွေကိုဖြစ်စေနိုင်ဖို့အတွက်လက်နက်ခရင်တွေကိုကိုယ်တိုင်ထုတ်လုပ်လာတာကလည်းတော်လန်ရေးအတွက်အရေးပါတဲ့အလဲပြောင်းတစ်ခုဖြစ်တယ်လို့စစ်ရေးအရအောင်မြင်မှုတွေဟာလည်းတစတဲ့တစပုံမှုရရှိလာနေတယ်လို့ NUG ယာယီသမ္မတကပြောပါတယ်တိုက်ပွဲတွေကိုနေရာဒေသအစုံဖော်ဆောင်လာနိုင်တယ်လို့နေပြည်တော်အထိပါစစ်ရေးအရချင်းချောက်လာနိုင်တဲ့အတွက်လက်ရှိနေပြည်တော်မှာရှိနေတဲ့စစ်ကောင်းဆောင်တွေအတွက်လုံခြုံမှုမရှိတော့ဘူးလို့ဆိုပါတယ်နေပြည်စိုးမိုးမှုတွေနဲ့တိုက်ပွဲတွေကိုဖော်ဆောင်နေတဲ့အခြားဖက်မှာတနိုင်ငံလုံးကတောင်းတနေတဲ့ကိုပိုင်ပြတ်ဒဏ်ခွင့်ကိုချမကိုဖန်တီးခွင့်ဒန်းတူရင်နဲ့လွတ်လပ်ခွင့်တွေရှိတဲ့ဖက်ဒရယ်နဲ့ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်နိုင်ဖို့အတွက်သက်ဆိုင်ရာတော်လှန်ရေးအင်အားစုတွေနဲ့ညှိနှိုင်းဆွေးနွေးမှုတွေကိုလှုပ်ဆောင်နေတယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကဆိုပါတယ်လက်ရှိအချိန်မှာတိုင်းဒါလက်နက်ကိုင်မဟာမိတ်အင်အားစုများနဲ့အမျိုးသားညီညွတ်ရေးအစိုးရကြားမှာစစ်ရေးနိုင်ငံရေးအရာလက်တွဲပူးပေါင်းဆောင်ရွက်မှုဘန်ဒါငွေမျှဝေသုံးစွဲမှုစသဖြင့်စုစည်းညီညွတ်မှုနာလေယုံကြည်မှုတွင်တဲ့လက်တွဲဆောင်ရွက်မှုတွေအရှင်ရနေပါပြီ။တိုင်းဒါတော်လန်ရေလနဲ့ကဲဖွဲ့စည်းများနဲ့တော်လန်ရေးအင်အားစုများကြားအန္တဂတ်ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်ကြေကြေလေးလေးဆွေးနွေးနေကြပြီဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသလို2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့ပါတယ်။ဒါ့အပြင်ပြည်သူ့ကာကွယ်ရေးတပ် PDF တွေကိုလည်းတယ်ဝင်ဖွဲ့စည်းကြောင်းကြေညာခဲ့ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။